ထိုင်းနိုင်ငံရောက်မြန်မာများနှင့်နိုင်ငံခြားသားများနိုမီနီစနစ်ဖြင့်မြေဝယ်ယူမှုများကိုထိုင်းအစိုးရအကြီးအကျယ်စတင်နှိမ်နင်းတော့မည်။ထိုင်းနိုင်ငံမြေယာဦးစီးဌာန Department of Lands ကနိုင်ငံခြားသားများထိုင်းနိုင်ငံသားအမည်ခံနိုမီနီအသုံးပြု၍မြေယာနှင့်အိမ်ခြံမြေများကိုတရားမဝင်ပိုင်ဆိုင်ထားမှုများကို2026ခုနှစ်မေလ12ရက်မှစတင်ကာယခင်ကထက်ပိုမိုတင်းကျပ်စွာစစ်ဆေးအရေးယူတော့မည်ဖြစ်ကြောင်းထုတ်ပြန်ကြေညာလိုက်ပါတယ်။ဘာတွေထူးခြားလာသလဲ။ယခုအခါတွင်မြေယာဦးစီးဌာနသည်မြေယာမှတ်ပုံတင်ခြင်းမပြုမီကတည်းကစစ်ဆေးမိအပြင်မှတ်ပုံတင်ပြီးနောက်ပိုင်းတွင်လည်းပုံမှန်စောင့်ကြည့်စစ်ဆေးသွားမည့်အဆင့်နှစ်ဆင့်စစ်ဆေးခြင်းစနစ်ကိုကျင့်သုံးတော့မည်ဖြစ်သည်။တမှတ်ပုံတင်ခြင်းမပြုမီစစ်ဆေးခြင်း registration မြေဝယ်ယူမည့်ထိုင်းနိုင်ငံသားသည်ငွေကြေးအစစ်မှန်မည်သည့်နေရာမှရရှိသနည်း source of funds ကိုစစ်ဆေးမည်ထိုင်းနိုင်ငံသားနှင့်နိုင်ငံခြားသားဇနီးမောင်နှံဖြစ်ပါကဝယ်ယူသည့်ငွေသည်ထိုင်းနိုင်ငံသား၏ကိုယ်ပိုင်ပိုင်ဆိုင်မှု personal property ဖြစ်ကြောင်းသက်သေပြရမည်ကုမ္ပဏီမည်ဖြင့်ဝယ်ယူပါကလည်းရှယ်ယာရှင်ဖွဲ့စည်းပုံကုမ္ပဏီဝင်ငွေနှင့်လုပ်ငန်းအမျိုးအစားတို့ကိုသေချာစွာစစ်ဆေးမည်နှင့်မှတ်ပုံတင်ပြီးနောက်ပိုင်းစောင့်ကြည့်ခြင်း post registration မြေယာဦးစီးဌာနသည်3လတစ်ကြိမ်ရှယ်ယာရှင်အပြောင်းအလဲများကိုစောင့်ကြည့်မည်အိမ်ချမ်းမြေအယောင်းမြင့်တင်ရေးကြော်ညာများတွင်နိုင်ငံခြားသားကပိုင်ရှင်ကဲ့သို့ပြုမှုနေထိုင်ခြင်းရှိမရှိကိုကွင်းဆင်းစစ်ဆေးမည်ပြစ်ဒဏ်များကဘာတွေလဲအကယ်၍နိုမီနီနာမနီစနစ်ဖြင့်တရားမဝင်မြေယာပိုင်ဆိုင်ထားကြောင်းတွေ့ရှိပါကနိုင်ငံခြားသားထောင်ဒဏ်ငွေဒဏ်သို့မဟုတ်ဒဏ်2ရက်လုံးကျခံရမည်အမည်ခံပေးသည့်ထိုင်းနိုင်ငံသားကုမ္ပဏီဥပဒေအရပြင်းထန်စွာအရေးယူခံရမည်မြေယာသိမ်းဆည်းခြင်းသတ်မှတ်ထားသည့်ကာလအတွင်းမြေကိုပြန်လည်ရောင်းချရန်အမိန့်ပေးခံရမည်ဖြစ်ပြီးလိုက်နာခြင်းမရှိပါကမြေယာဦးစီးဌာနညွှန်ကြားရေးမှူးချုပ်ကိုယ်တိုင်ထိုမြေကိုအတင်းအကျပ်လေလံပစ်ရောင်းချသွားမည်ဖြစ်သည်နိုင်ငံခြားသားများမြေပိုင်ဆိုင်ခွင့်ရှိသည့်အခြေအနေများထိုင်းဥပဒေအရနိုင်ငံခြားသားများသည်အောက်ပါအခြေအနေအနည်းငယ်တွင်သာမြေပိုင်ဆိုင်ခွင့်ရှိပါသည်တပ်အမွေဆက်ခံခွင့်ရှိသူအဖြစ်အမွေရရှိခြင်းနှင့်ဥပဒေကသတ်မှတ်ထားသည့်ယင်းနှိမ့်မြုပ်နှံမှုပမာဏဖြင့်နေထိုင်ရန်ဝယ်ယူခြင်းBoard of Investment (BOI) ကဲ့သို့ယင်းနှိမ့်မြုပ်နှံမှုမြင့်တင်ရေးဥပဒေများအရခွင့်ပြုချက်ရရှိခြင်းအိမ်ချမ်းမြေအကျိုးဆောင်များသို့မဟုတ်ကုမ္ပဏီအမည်ခံဖြင့်ဝယ်ယူရန်တိုက်တွန်းမှုများကိုအထူးသတိပြုရန်လိုအပ်ပါသည်ထိုင်းအစိုးရအနေဖြင့်နိုင်ငံခြားယင်းနှိမ့်မြုပ်နှံမှုကိုပိတ်ပင်ခြင်းမဟုတ်ဘဲဥပဒေနှင့်အညီတရားမျှတစွာဖြစ်စေရန်သာယခုကဲ့သို့စစ်ဆေးခြင်းဖြစ်ကြောင်းဆိုထားသည်ထို့ကြောင့်ထိုင်းနိုင်ငံတွင်အိမ်ချမ်းမြေယင်းနှိမ့်မြုပ်နှံလိုသည့်မြန်မာနိုင်ငံသားများအနေဖြင့်ဥပဒေကြောင်းအရမှန်ကန်မှုရှိစေရန်ကျွမ်းကျင်သည့်ရှေ့နေများတရားဝင်လုပ်ငန်းစုများနှင့်သာတိုင်ပင်ဆောင်ရွက်ကြပါရန်တိုက်တွန်းနှိုးဆော်အပ်ပါသည်